လုံးပဲမင်္ဂလာပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့အကြမ်းဖက်စစ်ကောင်စီက KIU ဌာနချုပ်ရှိရာလိုင်းစားသူလေရင်ဖြင့်ဘုံကျဲချယမန်နှင့်တင်းယူထားသောစစ်စခန်းကိုပါလေရင်ဖြင့်ဘုံကျဲချဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စစ်ကောင်စီတိုက်လေရင်များကKIU ဌာနချုပ်ကချင်ပြည်နယ်လိုင်းစားရှိ KIU ဌာနချုပ်ကိုယမန်နေ့မိုးလွယ်ပိုင်းတွင်ဘုံကျဲချသွားကြောင်းဒေသပြည်သူများနှင့်မြောက်ပိုင်းမဟာမိတ်တပ်ဖွဲ့များ၏ထုတ်ပြန်ကြေညာသိရှိရသည့်နိုဝင်ဘာလ1ရက်နေ့မိုးလွယ်12နာရီ45မိနစ်ဝန်းကျင်တွင် KIU ဌာနချုပ်ရှိရာကချင်ပြည်လိုင်းစားမြို့ဤသို့စစ်ကောင်စီသည်တိုက်လေရင်ဖြင့်တကြိမ်လာရောက်ဘုံကျဲတိုက်ခတ်ခဲ့ကြောင်းလက်ရှိချိန်ထိပြန်စီနေထိခိုက်မှုအခြေအနေမသိရှိရသေးကြောင်းသိရှိရသည်မနေ့ကလည်းကျဲတယ်အဲ့ဒါကတောင်ကုန်းမှကြတာထိခိုက်မရှိဘူးဒီနေ့လည်းကျဲတာကနောက်ဆုံးအချိန်နဲ့မသိရသေးဘူးဟု KIU တရိန်မြကပြောဆိုသည်အကြံဖက်စကောင်စီတက်က၎င်းတို့၏စစ်စခန်းများကို KIU တပ်ဖွဲ့တိုက်ခိုက်သိမ်းပိုင်နေသည့်အတွက်တံပြန်တိုက်ခတ်မှုများလှုံ့ဆော်မည်ဖြစ်ပြီးလေရင်ဖြင့်ပုံကျဲရန်တရုတ်နိုင်ငံသို့အကြောင်းကြားထားပြီးဟုယမန်နေ့တွင်ကြေညာချက်ထုတ်ပြန်ခဲ့ကြောင်းယမန်နေ့ KIU ဦးဆောင်သောတော်လိုင်းတပ်ဖွဲ့များကသိမ်းပိုက်ရရှိထားသောကန်တိုရန်စခန်းကိုပါယနေ့နံနက်ပိုင်းတိုက်လေရင်ဖြင့်ဘုံကျဲချကြောင်းသိရှိရသည်ဆလဘီရခိုင်ပြည်တွင်စစ်ကောင်စီလှုံ့ဆော်ချက်တွေကတိုက်ပွဲတွေစီဥတီစေနိုင်တယ်လို့အေးအေးပြောဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီတပ်ကရခိုင်မှာအပြည့်ရထားပေမဲ့တိုက်ပွဲကာလနဲ့မချတဲ့ပိတ်ဆို့ကန့်သတ်မှုတွေပြည်သူတွေပေါ်ဖန်စီတရားစွဲဆိုမှုတွေလုပ်နေတာဟာတိုက်ပွဲတွေပြန်လည်ဖြစ်လာဖို့ဥတီသွားစေနိုင်တယ်လို့ရခိုင်တပ်တော်ကြီးပြောခွင့်ရခိုင်ဒုက္ခကအတီအန်တွေကိုပြောပါတယ်။ပို့ပြီးတော့မှတင်းမာပြီးတော့ဆက်ပြီးတော့တိုက်ပွဲဖြစ်တဲ့အထိဥတီသွားနိုင်တဲ့အနေအထားတွေရှိတာပေါ့နော်ပထမအကြိမ်ပြစ်ခတ်ရဆက်ရေးပြက်ပြဲတာလည်းပဲဒီဟာတွေကြောင့်ပဲဖြစ်တယ်အဲဒါကြောင့်မို့လို့မြန်မာစစ်တပ်ကဒီဟာတွေကိုရတန်းကရဖို့လိုတာပေါ့လို့သူကပြောပါတယ်စစ်ကောင်စီနဲ့ရခိုင်တပ်တော်အေအေတို့ဟာ NLD အစိုးရလက်ထက်ကနှစ်နှစ်ဝန်းကျင်ကြာတိုက်ပွဲတွေဖြစ်ပွားခဲ့ကြပြီးနောက်2020ခုနှစ်အတွင်းမှာပြစ်ခတ်ရဆက်ခဲ့ကြပါတယ်အဲ့ဒီအပြည့်ရကာလဟာတစ်နှစ်ကျော်ကြာမြင့်ခဲ့ပြီး2022ခုနှစ်နှစ်လယ်ပိုင်းမှာတိုက်ပွဲတွေပြန်ဖြစ်ခဲ့ကြပါတယ်။အဲ့ဒီနောက်လပိုင်းကြာ2022ခုနှစ်နိုဝင်ဘာလ26ရက်မှာဂျပန်နိုင်ငံနီပွန်ဖောင်ဒေးရှင်းဥက္ကဋ္ဌမစ္စတာဆာဆာကာဝါရဲ့ဂျောင်းဝင်စီစဉ်မှုကြောင့်နှစ်ဖက်အလို့သဘောအပြည့်ရခဲ့ကြပါတယ်။ပြီးခဲ့တဲ့ပထမအကြိမ်အပြည့်ရကာလတုန်းကလည်းစစ်တပ်ရဲ့အဲ့ဒီလိုလုပ်ရတွေကြောင့်ပဲနှစ်ဖက်တင်းမာမှုတွေမြင့်ကအပြန်အလှန်ဖမ်းဆီးမှုတွေကနေတစင်းတိုက်ပွဲတွေပြန်ဖြစ်ခဲ့တာလို့ခိုင်သူခါထောက်ပြပြောဆိုပါတယ်။စစ်ကောင်စီတပ်နဲ့အေအေတို့အပြည့်ရခဲ့စဉ်ကရခိုင်ပြည်တွင်ကုန်စည်စေဝါတည်ယူမှုတွေကိုလွတ်လွတ်လပ်လပ်ခွင့်ပြုဖို့ဖမ်းဆီးထားသူတွေကိုပြန်လွှတ်ဖို့နဲ့ထပ်ပြီးဖမ်းဆီးတာတွေမလုပ်ကြဖို့နှစ်ဖက်သဘောတူညီထားခဲ့ကြတာပါ။ဒါပေမဲ့လက်တွေ့မှာတော့စစ်ကောင်စီဟာရခိုင်ပြည်နယ်အတွင်းတိုက်ပွဲကာလတုန်းကဖမ်းဆီးထားသူတွေကိုအပြည့်အဝပြန်မလွတ်ပေးသလိုထပ်မံဖမ်းဆီးရေးယူထားသူတွေလည်းရှိနေတယ်လို့ဒေသခံတွေနဲ့ဖမ်းဆီးခံရသူတွေရဲ့မိသားစုဝင်တွေကပြောထားကြပါတယ်။လက်ရှိချိန်ထိစစ်ကောင်စီလက်အောက်ခံအချုပ်ထောင်တွေမှာအေအေနဲ့ဆက်ဆက်တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ဖမ်းဆီးတရားရင်ဆိုင်နေရသူပေါင်းတရားဝင်ကျင်လောက်ကျန်နေသေးတယ်လို့စည်ရင်းပြုစုထားတဲ့ဒေသရင်းရပ်ဖက်အဖွဲ့တွေကဆိုပါတယ်။မလွတ်တဲ့အပြင်ထပ်ဖန်းတာတွေလုပ်တာတော့အပြည့်ရထားတာကိုထိခိုက်နိုင်တယ်စစ်ကောင်စီအနေနဲ့အပြည့်ရကိရိတွေကိုလိုက်နာဖို့လိုတယ်လို့ရခိုင်ဒေသတွေအရက်ဖက်အဖွဲ့တခုရဲ့တာဝန်ရှိသူတို့ကပြောပါတယ်ဒါအပြင်ပြည်မဘက်ကနေရခိုင်ပြည်ထဲဝင်လာတဲ့ကုန်စည်စေဝါတွေကိုကန့်သတ်တာမြစ်တာဒေသရင်းရိခာစေဝါတွေတည်ယူခွင့်ကန့်သတ်တာအရက်သားပြည်သူတွေရဲ့အသွာလာမှုတွေကိုတင်းကျပ်တာတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်မပုံတွေမပါရင်မသွားရတဲ့အခြေအနေလောက်ထိတောင်းစစ်စေးရေးတင်ကြလာတယ်တချို့ဒေသတွေမှာဆိုရင်ဆန်တို့ဘာတို့ကိုတောင်အကန့်အသတ်နဲ့ပဲဝင်နေကြရတယ်လို့ပေါင်တော်ဒေသခံတို့ကစစ်ကောင်စီရဲ့စစ်စေးရေးတင်ကြမှုအကြောင်းပြောပါတယ်ပြီးခဲ့တဲ့အော်တိုဘာလ20ရက်ကတော့အရေးပေါ်စေကူတာမှုခံယူဖို့ညရင်းချင်းစေယုံသွားပြတဲ့စစ်တွေမျိုးနဲ့ကျွီတဲ့ပိုက်ဆက်ရွာကမိဖွားကနေကိုရင်ဆောင်မျိုးသမီးတူဟာစစ်တွေမျိုးအနီးကကြောက်တန်းကြီးစစ်ကောင်စီစစ်ဆေးဂိတ်မှာအချိန်ကြာကြီးစစ်ဆေးခံခဲ့ရလို့သိဆုံးခဲ့ရပါတယ်။အဲ့လိုဖြစ်စဉ်တွေဟာစစ်ကောင်စီတပ်ကရခိုင်ပြည်သူတွေပေါ်ရွေးချက်ရှိရှိနဲ့လူသက်မှုကျူးလွန်တာဖြစ်တယ်လို့ဥခိုင်ဒုက္ခဝေဖန်ပါတယ်။စစ်ကောင်စီရဲ့အရတားတွေပေါ်ဖမ်းဆီးမှုခရီးသွားလာခွင့်ကုန်စည်စေဝါတယူခွင့်ကန့်သတ်မှုတို့ပြင်လက်နက်ရိခာစစ်အင်အားဖြစ်တင်တာလက်နက်စမ်းသပ်ပစ်ခတ်တာတို့ကိုလည်းဇက်တိုက်လှုပ်လာနေတယ်လို့ဒေသရင်းသတင်းမြစ်တွေကပြောပါတယ်။တိုက်ပွဲမရှိတဲ့ရခိုင်ပြည်နယ်တွင်လက်နက်ကြီးလက်နက်ငယ်စမ်းသပ်ပစ်ခတ်တယ်ဆိုတာဟာဒေသခံပြည်သူတွေပေါ်ချင်းချောက်တဲ့သဘောဖြစ်တယ်လို့ဥခိုင်ဒုက္ခကပြောပါတယ်။ဒီလိုလို့ရတဲ့နဲ့ပတ်သက်လို့တည်တည်ချာချာစောင့်ကြည့်နေတာရှိတယ်လို့လည်းသူကဆိုပါတယ်။လက်ရှိမှာစစ်ကောင်စီနဲ့ရခိုင်တပ်တော်ရေတို့ရခိုင်ပြည်နယ်အတွင်းပြစ်ခတ်တိုက်ခိုက်တာတွေမရှိသေးပေမဲ့အေဟာသူတို့ရဲ့မဟာမိတ်တပ်တွေနဲ့အတူရှမ်းမြောက်ထိုးစင်မှာပါဝင်တိုက်ခိုက်နေတယ်လို့ကချင်ပြည်နယ်အတွင်းမှာလည်း KIA တပ်တွေနဲ့အတူစစ်ရေးလှုပ်ရှားနေပါတယ်။ KIA ဌာနချုပ်လိုင်စာမြို့မှာရှိတဲ့
ရခိုင်တပ်တော်စခန်းတွေကိုစစ်ကောင်စီကလက်နက်ကြီးနဲ့ပြခတ်တာမျိုးတွေရှိနေပြီးအေအေတပ်ဖွဲ့ဝင်တွေထိခိုက်ဒေဆုံးမှုရှိတယ်လို့ဥခိုင်ဒုခကထုတ်ပြန်ပြောကြပါတယ်။ဒေသတွေမှာစစ်ကောင်စီကစစ်ရေးလှုပ်ရှားမှုတွေတိုးမြင့်လှုပ်ဆောင်လာတာအေအေကရှမ်းမြောက်နဲ့ကချင်ဒေသတိုက်ပွဲတွေမှာပါဝင်တိုက်ခိုက်နေတာစတဲ့အခြေအနေတွေကြောင့်ရခိုင်ပြည်နယ်မှာတကြောပြန်တိုက်ပွဲတွေပြန်ဖြစ်လာမှာကိုရခိုင်ဒေသခံတွေစိုးရိမ်နေကြပါတယ်။ဆက်လက်ပြီးငန်းစုံတွင်စစ်ကောင်စီတပ်တရက်ထဲ၃ချိန်တိုက်ခတ်ခံရဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းငန်းစုံမြို့နယ်တွင်စစ်ကောင်စီတပ်အားတရက်ထဲ၃ချိန်တိုင်းမိုင်းဆွဲတိုက်ခတ်ခဲ့သည့်ဖြစ်စဉ်တွင်ထိခိုက်ဒေဆုံးမှုများရှိကြောင်းငန်းစုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်သည့်အောက်တိုဘာလ25ရက်နေ့နံနက်9နာရီခန့်ကငန်းစုံမြို့နယ်နဲ့ကြည်ကျေးရွာမှရေစင်ကျေးရွာဘက်သို့ထွက်လာသည့်စစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲတိုက်ခတ်ခဲ့ရာ2ဦးသေဆုံးပြီး9ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းယမန်နေ့အောက်တိုဘာလ31ရက်ကသတင်းထုတ်ပြန်သည့်ထို့နောက်နံနက်9နာရီခွဲကတွင်ခေါင်းပိုကြီးရွာမှထွက်လာသည့်စစ်ကြောင်းကိုပါထပ်မံတိုက်ခိုက်ခဲ့ကြောင်းငန်းစုံဘက်ကဖကဆိုသည်ထို့ဖြစ်စဉ်၌စစ်သား6ဦးသေဆုံးပြီးတအူးလက်မောင်းဒဏ်ရာရရှိခဲ့ကြောင်းငန်းစုံဘက်ကဖအဖွဲ့တာဝန်ရှိသူတို့ကပြောပါရယ်ထို့နောက်လက်ပံသားကြီးရွာသို့ထွက်လာသည့်စစ်ကြောင်းကိုပါထပ်မံမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်း၎င်းကဆိုသည်စစ်ကြောင်းကနှစ်ကြောင်းပါအင်အားက50စီလောက်ပဲအခုတော့တာချင်းနဲ့နှစ်ကြီးဘက်မှပြန်ထိုင်ချထားတယ်ဟုငန်းစုံဘက်ကဖ၏တာဝန်ရှိသူကပြောသည်ထိုစစ်စင်ရေးများကိုငန်းစုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ငန်းစုံဘက်ကဖ TGR People's Defense Force မြောင်မြို့နယ် TGR ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ Black Eagle Defense Force MMU ကြောက်ဆယ်ခရိုင်တရင်နှင့်မြင်းချံခရိုင်တရင်ခွန်တပ်ခွဲတဲ့ငန်းစုံမိနကားပြောင်ကြားအဖွဲ့ငန်းစုံဘက်ကဖအဖွဲ့ဝင်များဖြစ်သော925ပြောင်ကြားအဖွဲ့ TGYR ပြောင်ကြားအဖွဲ့ Down Fighter ပြောင်ကြားအဖွဲ့ပြည်တော်ဝင်ပြောင်ကြားအဖွဲ့လယုံပြောင်ကြားအဖွဲ့ဖေဗရနီကိုပြောင်ကြားအဖွဲ့ရွှေကျိုးဖြူပြောင်ကြားအဖွဲ့ငန်းနယ်ပြောင်ကြားအဖွဲ့အာမန်သေးပြောင်ကြားအဖွဲ့တို့ပူးပေါင်းပါဝင်တိုက်ခိုက်ခဲ့ကြောင်းအသိပေးထားသည့်အော်တိုဘားလ23ရက်ကလည်းငန်းစုံမြို့နယ်တနေရာတွင်တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်ကဒေသခံပြည်သူ2ဦးဖမ်းဆီးတပ်ဖြတ်သွားကြောင်းမြင်းချံခရိုင်အမှတ်6တရင်ကထုတ်ပြန်ထားသည်ဆလဘီတဝဲထောင်မှထွက်လာသည့်ကားကိုစီးနှင်ခဲ့ပြီးထောင်ဝင်းတန်းတို့ကိုပြစ်တက်၍အကျဉ်းသား၅ဦးကိုပြည်ပသို့ပို့ဆောင်ပေးခဲ့ဟု DGRF ထုတ်ပြန်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းတဝဲမြို့တွင်ပြီးခဲ့သည့်စက်တင်ဘာလ30ရက်နေ့ညနေပိုင်းကတဝဲထောင်မှထွက်လာသောကားကိုစီးနှင်ခဲ့ပြီးအကျဉ်းထောင်ဝင်းတန်းတို့ကိုပြစ်တက်၍အကျဉ်းသား၅ဦးကိုပြည်ပသို့လုံခြုံစွာပို့ဆောင်ပေးခဲ့ကြောင်းတဝဲပြောက်ကြားထောင်လိုင်းရေးအဖွဲ့ DGRF ကယမန်နေ့အော်တိုဘာလ31ရက်နေ့တွင်ထုတ်ပြန်ထားသည့်တဝဲအကျဉ်းထောင်မှာဝန်ထမ်းတို့နဲ့အကျဉ်းသား၅ဦးလိုက်ပါလာသည့်ကားသည်ရေပြူမျိုးဈေးကြရွာနေရှိအကျဉ်းထောင်သည်ဆောက်လုပ်နေသည့်နေရာတွင်ရာဘာချင်းများတက်ယူရန်ထွက်ခွာလာခြင်းဖြစ်ပြီးထို့သို့ထွက်ခွာလာသည့်ကိုချိုးတင်တရေရရှိ၍တဝဲပြောက်ကြားတော်လိုင်းတစ်ခွဲ DGRF တစ်ခွဲနှင့်ကအသင်းဆောင်ချူကဖမ်းဆီးထိန်သိမ်းခဲ့ကြောင်းသိရှိရသည်ဖမ်းဆီးထိန်သိမ်းပြီးနောက်တဝဲအကျဉ်းဦးစီးဌာနမှထောင်ဝန်ထမ်းတို့ကိုစစ်ဆေးမေးမြန်းရာတပ်သားလူငယ်နဲ့အောင်ပူပူထွတ်တို့ဖြစ်ပြီးစစ်ကောင်စီလက်အောက်တွင်တာဝန်ထမ်းဆောင်နေသူကိုဝန်ခံထွက်ဆိုခဲ့ကြောင်းသိရသည်။ကျွန်တော်တို့ကစစ်ကောင်စီလက်အောက်ခံထောင်ဝန်ထမ်းနှုတ်ကိုဖမ်းဆီးပြီးအသေးစိတ်ချက်လက်ကိုစစ်ဆေးတယ်။အဲ့ဒီထောင်ဝန်ထမ်းနှုတ်ကလည်းလက်ရှိချိန်ထိစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေဆဲဖြစ်တယ်လို့ဝန်ခံတယ်။အဲဒါကြောင့်အော်တိုဘားလာတရနေ့မနက်ပိုင်းမှာပဲဖျားမဲစစ်စီရေးဂိတ်ကနေပြီးပေးတထောင်ခန့်အကွာမှာပြတ်တက်ခဲ့တယ်ဟု DGRF တတင်းနဲ့ပြန်ကြားရေးတာဝန်ခံက AOR Times ကိုပြောသည်ထို့နောက်အကျဉ်းသားများကိုပြပသို့ပေကင်းလုံခြုံစွာပို့ဆောင်ပေးခဲ့ပြီးအဆိုပါအကျဉ်းသား၅ဦးတွင်အသက်40ကျော်အရွယ်2ဦးအသက်30ကျော်အရွယ်3ဦးပါဝင်ကြောင်းသိရသည်။ကျွန်တော်တို့ပြပကိုပို့လိုက်တာကအကျဉ်းသားတွေရဲ့တောင်းဆိုမှုနဲ့ပို့ပေးလိုက်တာပါ။အဲ့ဒီအကျဉ်းသား၅ဦးပြပကိုပို့ဖို့အတွက်အဖွဲ့တစ်ခုနဲ့တစ်ခုချိန်ဆက်ပြီးပို့ရတာမျိုးအခက်ခဲတော့ရှိတယ်။အဲ့ဒါကြောင့်လဲအချိန်ကတလနီးပါးလောက်ကြာသွားတာအခုတော့အလုံးပြပကိုချောမွေစွာနဲ့ရောက်ရှိသွားပြီဟု DGRF သတင်းနဲ့ပြန်ကြားရေးတာဝန်ခံက AOR Times ကိုပြောသည်ပြပသို့ပို့ဆောင်ပေးခဲ့သည့်အဆိုပါအကျဉ်းသား၅ဦးသည်နိုင်ငံရေးအကျဉ်းသားများမဟုတ်ဘဲရဲပြေ2ဦးစစ်ပြေ2ဦးကားမှောင်ခုံမှုဖြင့်ထောင်ချအကျဉ်းသား2ဦးနဲ့လူမှုရေးဖောက်ပြန်၍ထောင်ချအကျဉ်းသား2ဦးတို့ဖြစ်ကြောင်း DGRF သတင်းနဲ့ပြန်ကြားရေးတာဝန်ခံထံမှသိရသည်အဆိုပါတဝဲထောင်မှထွက်လာသောကားစီးနှင်မှုဖြစ်စဉ်တွင်ကားတစ်စီးချိန်စောဆက်တလုံးတတူးဆက်တလုံးနဲ့ဖုန်းတလုံးအားသိမ်းဆည်းရမိခဲ့ကြောင်းတဝဲပြောက်ကြားတော်လိုင်းတပ်ဖွဲ့ DGRF ထံမှသိရသည်အပိနာဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။